ဒီနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းနဲ့သတင်းဆောင်ပါတစ်ပုဒ်ကတော့စစ်တပ်ဒေါက်တိုင်တေဇာရဲ့သမီးဖြစ်တဲ့ရေချယ်တေဇာဟာအီတလီနိုင်ငံတွင်းမှာနေထိုင်နေမှုကိုဖယ်ရှားဖို့နဲ့ပိုင်ဆိုင်မှုတွေကိုသိမ်းယူဖို့ GFN ကနေအီတလီအာဏာပိုင်တွေကိုတိုင်ကြားလိုက်တယ်ဆိုတဲ့သတင်းဆောင်ပါတစ်ပုဒ်ပဲဖြစ်ပါတယ်မြန်မာနိုင်ငံကအကြမ်းဖက်စစ်တပ်ရဲ့ဒေါက်တိုင်တေဇာရဲ့သမီးဖြစ်သူရေချယ်တေဇာကိုအီတလီနိုင်ငံမှာပြောင်းရွှေ့ဖယ်ရှားရန်နဲ့ပိုင်ဆိုင်မှုတွေကိုထိမ့်သိမ်းရန် Justice for Myanmar GFN ကအီတလီအာဏာပိုင်များထံကိုသတင်းပေးတိုင်ကြားထားပါတယ်။ရီချယ်တီဇာခေါ်ထွေးထွေးတီဇာဟာ EU ကဒဏ်ခတ်ပိတ်ဆို့မှုများချမှတ်ထားပါတယ်။ထူးကုမ္ပဏီအုပ်စုဝင်ကုမ္ပဏီများကိုဒါရိုက်တာနဲ့ရှယ်ယာရှင်အဖြစ်ပါဝင်နေမှုပေါ်စုံစမ်းစစ်ဆေးရန်လိုအပ်သလိုပိုင်ဆိုင်မှုပစ္စည်းများကိုထိမ့်သိမ်းထားရန်နဲ့၎င်းကိုအီတလီနိုင်ငံမှပြောင်းရွှေ့ဖယ်ရှားရန်အတွက်ပြင်သစ်ရှိနေများဖြစ်ကြတဲ့ဝီလျံဘောက်ဒွန်နဲ့လိုင်လီရေဗွန်တို့က Justice for Myanmar ကိုကိုစားပြုအီတလီအာဏာပိုင်များထံ2024ခုနှစ်မတ်လ4ရက်နေ့မှာသတင်းပေးတိုင်ကြားခြင်းဖြစ်ကြောင်းသိရပါတယ်ရီချယ်ဒီဇာဟာအီတလီနိုင်ငံမှဆက်လက်နေထိုင်လျက်ရှိပြီးEU ကဒဏ်ခတ်ပိတ်ဆို့မှုချမှတ်ထားတဲ့၎င်းရဲ့မိသားစုပိုင်းခရိုနီစီးပွားရေးလုပ်ငန်းစုကြီးဖြစ်တဲ့ထူးကုမ္ပဏီအုပ်စုအတွက်စီးပွားရေးလုပ်ငန်းများကိုဆက်လက်ဆောင်ရွက်လျက်ရှိကြောင်းထူးကုမ္ပဏီအုပ်စုအားမြန်မာစစ်အုပ်စုအတွက်ဘဏ္ဍာငွေစစ်လက်နက်နဲ့ဆက်ဆက်ပစ္စည်းများပေးရလျက်ရှိပြီးတော့လူမျိုးတုံးတပ်ဖြတ်မှုစစ်ရာဇဝတ်မှုများနဲ့လူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ဇရာဇဝတ်မှုများကိုအားပေးကူညီလျက်ရှိပါတယ်ဂျမ်ပတ်စစ်တပ်ရဲ့နိုင်ငံတကာစီးပွားရေးကွန်ရက်မှာရေးပါတဲ့ဆက်ထုံးကုမ္ပဏီတစ်ခုလည်းဖြစ်ကြောင်းသိရှိရပါတယ်။ထို့သူဂျာခန်ဆက်ထုံးဆောင်ရွက်မှုများကိုမြန်မာနိုင်ငံနဲ့စင်ကာပူနိုင်ငံမှာရှိတဲ့ဒက်သတ်ထုတူဘော်ထုတ်လုပ်ရေးကဏ္ဍအပါအဝင်စီးပွားရေးနယ်ပယ်ကဏ္ဍအသီးသီးမှာရှိတဲ့ကုမ္ပဏီလုပ်ငန်းပေါင်း60ကျော်ဟာ၎င်းတို့ရဲ့ကွန်ရက်မှာတဆင့်ဆောင်ရွက်ခြင်းဖြစ်ကြောင်းထူးကုမ္ပဏီအုပ်စုကိုအမေရိကန်ပြည်ထောင်စုUK ကနေဒါနိုင်ငံတို့ကလည်းဒဏ်ခတ်ပိတ်ဆို့မှုများချမှတ်ထားကြောင်းသိရပါတယ်ထူးကုမ္ပဏီအုပ်စုဟာနိုင်ငံတဝန်းလုံးအထူးသဖြင့်လူနည်းစုလူမျိုးစုဒေသများကဖေဖော်ဝါရီ1ရက်နေ့စစ်အာဏာသိမ်းမှုအပေါ်ဆန့်ကျင်ခဲ့ကြတဲ့အရသာပြည်သူများပေါ်အုံပြုခဲ့တဲ့စစ်ဘက်ဆိုင်ရာပစ္စည်းများထောက်ပံ့ဖြည့်တင်းပေးခဲ့မှုများမှာဂျာခန်ပွဲစားဖြစ်ဆောင်ရွက်ခဲ့တယ်လို့ EU ရဲ့ဒဏ်ခတ်ပိတ်ဆို့မှုချမှတ်ရခြင်းအကြောင်းရင်းများမှာဖော်ပြထားပါတယ်။ပြင်သစ်ရှိနေများဖြစ်ကြတဲ့ William Baldwin နဲ့ Lily Raven တို့ဟာ Richard Deza အသုံးပြုတဲ့ Banker Nazine De Lavoro Bangole EU ဒဏ်ခတ်ပိတ်ဆို့မှုများနဲ့အညီရေးယူဆောင်ရွက်ပေးရန်အမှုတွဲဖိုင်တစ်ခုတည်သွင်းခဲ့ပြီးရင်းဘဏ်ကို BNP Freebacks ကပိုင်ဆိုင်ကြောင်းသိရပါတယ်။ Richard Deza ဟာမီလန်မြို့မှာနေထိုင်လျက်ရှိပြီးတော့မကြာသေးမီကမှရင်းမြို့ရှိ Fashion တင်တန်းကျောင်းမှကျောင်းပြီးခဲ့ခြင်းဖြစ်ကြောင်းသူကုမ္ပဏီများအုပ်စုမှအမြတ်အစွန်းများဖြင့်ကျောင်းတက်ခဲ့ခြင်းဖြစ်ကြောင်း Justice for Myanmar ကဆိုပါတယ်။ Richard ဟာအီတလီမှာရှိနေစဉ်မှာစစ်တပ်ရဲ့အာဏာသိမ်းကြိုးပမ်းမှုနောက်ပိုင်းတွင်မှတည်ထောင်ခဲ့တဲ့ကုမ္ပဏီအသစ်များနဲ့မြန်မာစစ်တပ်နဲ့တိုက်ရိုက်စီးပွားရေးလုပ်ငန်းများရှိတဲ့ကုမ္ပဏီများအပါအဝင်အ ਨੇ စုံထူးအုပ်စုကုမ္ပဏီ9ခုမှဒါရိုက်တာဖြစ်ဆောင်ရွက်လျက်ရှိပြီးတော့ရှယ်ယာများလည်းဆက်လက်ပိုင်ဆိုင်ထားကြောင်းသိရှိရပါတယ်။ EU ရဲ့ဒဏ်ခတ်ပိတ်ဆို့မှုချမှတ်ခံထားရတဲ့မြန်မာစစ်တပ်ရဲ့စစ်ထောက်ချုပ်ရုံးနဲ့တိဆောက်လုတ်ကင်လွှဲပြောင်း BOD သဘောတူစာချုပ်ဖြင့်လုတ်ကင်နဲ့ EAWRI Resource andLoach Company Limited ဟာလည်းပါဝင်ကြောင်း၎င်းတို့နဲ့စီမံကိန်းများမှတစ်ခုဟာရန်ကုန်ရှိမြေဧရိယာ 22AK ဧကပေါ်မှာဆောင်ရွက်တဲ့စီးပွားရေးဆိုင်ရာစီမံကိန်းဖြစ်ပြီးတော့ယင်းစီမံကိန်းဟာနှစ်90လောက်ကင်ခွင့်စာချုပ်အရနှစ်စဉ်အမေရိကန်ဒေါ်လာ 1.65 သန်းနီးပါးစစ်တပ်အားပေးချေရကြောင်း Distributed Denials Secrets DDoS ကထုတ်ပြန်ခဲ့တဲ့မြန်မာရင်းနှီးမြှုပ်နှံမှုကော်မရှင်အချက်အလက်များအရသိရှိရပါတယ်။
ီတလီနိုင်ငံတွင်နေပြီးမြန်မာပြည်မှရှယ်ယာပိုင်ဆိုင်ထားပြီးဒါရိုက်တာဖြစ်ဆောင်ရွက်နေတဲ့ Richard Tisa ရဲ့အခြားကုမ္ပဏီများကတော့ Two Capital Company Limited ရဲ့ကုမ္ပဏီကွဲဘဂိုးဝူဖ်ကုမ္ပဏီ Limited နဲ့ Two Technology Company Limited ရဲ့ကုမ္ပဏီကွဲ One Fiber Company Limited တို့ဖြစ်ပြီးတော့ရင်းကုမ္ပဏီနှစ်ခုလုံးဟာအကြမ်းဖက်စစ်တပ်ရဲ့တရားမဝင်အာဏာသိမ်းကျိုးပတ်မှုနောက်ပိုင်းမှာတည်ထောင်ခဲ့ခြင်းဖြစ်ကြောင်းထို့ပြင် Richard Tisa ဟာဖျက်သိမ်းခဲ့ပြီးဖြစ်တဲ့မြန်မာ Avia Export Company Limited မှာလည်းဒါရိုက်တာနဲ့ရှယ်ယာရှင်တဦးဖြစ်ခဲ့ပြီးရင်းကုမ္ပဏီအားကျန်းဖတ်မြန်မာစစ်တပ်အတွက်ရုရှားစစ်လေရင်များနဲ့အပိုပစ္စည်းများတင်ပို့တင်သွင်းထောက်ပံ့တဲ့စစ်လက်နက်ပွဲစားကုမ္ပဏီတစ်ခုဖြစ်ကြောင်းသိရှိရပါတယ်။အမေရိကန်ပြည်ထောင်စုက Richard Tisa ကို2023ခုနှစ်ဇန်နဝါရီလ31ရက်နေ့မှာဒဏ်ခတ်ပိတ်ဆို့မှုများချမှတ်ခဲ့ကြောင်းဖခင်တီဇာကိုမူ EU အမေရိကန်ပြည်ထောင်စု UK နဲ့ကနေဒါနိုင်ငံတို့ကဒဏ်ခတ်ပိတ်ဆို့မှုများချမှတ်ထားပြီး Richard Tisa ရဲ့အကူများဖြစ်ကြတဲ့ပြည်ဖြူတီဇာနဲ့ထူးထပ်တီဇာတို့ကိုလည်းအမေရိကန်ပြည်ထောင်စု UK နဲ့ကနေဒါနိုင်ငံတို့ကဒဏ်ခတ်ပိတ်ဆို့မှုများချမှတ်ထားကြောင်းသိရပါတယ်ထူးကုမ္ပဏီအုပ်စုဟာဆက်လက်နဲ့များ6ရောင်းချပေးရမှုများအပြင်ကျန်းဖတ်စစ်တပ်အတွက်ရိုဟင်ဂျာလူမျိုးတုံးတပ်ဖြတ်မှုစစ်စင်ရေးကိုအားပေးထောက်ခံကူညီတဲ့အနေနဲ့2018ခုနှစ်မှာအလူဘန္ဒာဝင်များလှူဒန်းခဲ့ကြောင်းရင်းချက်ကိုထူးစီဝါရေးလုပ်ငန်းစုကြီးအပေါ် EU ကဒဏ်ခတ်ပိတ်ဆို့မှုချမှတ်ရမှာမှတ်ချက်ပြုဖော်ပြထားကြောင်း EU နေဖြင့် Richard Tisa အပါအဝင်ကုမ္ပဏီများလူပုဂ္ဂိုလ်များနဲ့စုဖွဲ့ထားတဲ့ထူးအုပ်စုကွန်ရက်တစ်ခုလုံးအပေါ်ဒဏ်ခတ်ပိတ်ဆို့မှုများချမှတ်ရန်အလားတူမြန်မာစစ်အုပ်စုခရိုနီများနဲ့စစ်လက်နက်ပွဲစားအားလုံးအပေါ်ဒဏ်ခတ်ပိတ်ဆို့မှုများချမှတ်ရန် Justice for Myanmar ကတောင်းဆိုထားပါတယ်။အီတလီအာဏာပိုင်တွေအနေနဲ့ဒဏ်ခတ်ပိတ်ဆို့မှုတွေကိုအသက်ဝင်လေပတ်အောင်ကြမှတ်ဆောင်ရွက်မှုအားနည်းဓာတွေက Richard Tisa ကိုတရားမဝင်ဥပဒေနဲ့မညီတဲ့စစ်အုပ်စုအတွက်ဗန္ဒာငွေပေးရတဲ့စီးပွားရေးလုပ်ငန်းတွေကိုအီတလီနိုင်ငံကနေလှုပ်ဆောင်နိုင်ဖို့ခွင့်ပြုပေးခဲ့တာပဲဖြစ်ပါတယ်လို့ Justice for Myanmar ရဲ့ပြောရေးဆိုခွင့်ရှိသူမတ်ရတနာမောင်ကပြောဆိုထားပါတယ်။ Richard Tisa နဲ့၎င်းရဲ့မိသားစုများကမြန်မာစစ်တပ်ရဲ့အဆုံးအစမဲ့စစ်ရာဇဝတ်မှုများနဲ့လူသားမျိုးနွယ်ပေါ်ကျူးလွန်တဲ့စစ်ရာဇဝတ်မှုများကိုထူးကုမ္ပဏီအုပ်စုကတဆင့်အားပေးကူညီခဲ့ကြောင်းမြန်မာပြည်သူလူထုအသက်သွေးချွေးများပေါ်မှာအကျိုးအမြတ်များရရှိခဲ့ကြကြောင်းRichard Tisa ကို EU ဒဏ်ခတ်ပိတ်ဆို့မှုများနဲ့အညီတရားဥပဒေရှေ့မောက်မှာတာဝန်ခံစေသင့်ကြောင်းအီတလီနိုင်ငံအနေနဲ့၎င်းအပါအဝင်အခြားမိသည့်မြန်မာခရိုနီကိုမှ၎င်းတို့ရဲ့သွေးစွန်စီးပွားရေးလုပ်ငန်းများကိုအီတလီမြေပေါ်မှာမလုဆောင်နိုင်စေရည်ကြီးကျယ်ဆောင်ရွက်ရန်လိုအပ်ကြောင်း Justice for Myanmar ကပြောဆိုထားပါတယ်ပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်